Mangalawa, tutorial 9 မှာကျေးဇူးပါတယ်။ဒီဗီဒီယိုလေးမှာတော့ဖုန်းနဲ့ကွန်ပျူတာနဲ့ data တွေအပြန်အလှန်ပေးပို့တဲ့နေရာမှာပုံမှန် USB ကြိုးကိုသုံးနိုင်မျိုးမဟုတ်ပဲတဲ့ကျွန်တော်တို့ wireless နည်းနဲ့ file တွေကိုပေးပို့လို့ရတဲ့နည်းလမ်းတွေကိုပြောပြပေးသွားမှာဖြစ်ပါတယ်။အဲ့ဒီရတော့ကျွန်တော်တို့ဖုန်းရဲ့ Play Store ကိုတွားလိုက်ပါမယ်။ Play Store ရဲ့ရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာ FTP server လို့ရလိုက်ပါမယ်။ပြီးရင်ကျွန်တော်တို့ဒီမှာ Wi-Fi FTP server ဆိုတဲ့ app လေးကိုကျွန်တော်တို့ဖုန်းထဲကိုရင်း install လုပ်ထားပေးလိုက်ပါပြီးရင်ကျွန်တော်တို့ open နဲ့ပြီးဖွင့်လိုက်ပါမယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ step ဆိုလေးကိုနှိပ်ပေးလိုက်ပါပြီးတော့ရင်ကျွန်တော်တို့ဒီ file access ကို permission ပေးရမှာဖြစ်တဲ့အဲဒီအတွက်ကျွန်တော်တို့ဒီထဲမှာ Wi-Fi FTP server app လေးကိုတွေ့အောင်ရှာလိုက်ပါတွေ့ပြီဆိုရင်သူ့ကိုကျွန်တော်တို့တစ်ချက်အန်ပေးလိုက်ပါမယ်ပြီးတော့ရင်ကျွန်တော်တို့ပတ်ပြန်ထည့်လိုက်မယ် Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဖုန်းရဲ့ application မှာပြင်ဆင်စရာရှိတဲ့အပိုင်းကတော့ပြီးပါပြီပြီးတော့ရင်ကျွန်တော်တို့ကွန်ပျူတာရဲ့ကိုတွားလိုက်ပါမယ်ကျွန်တော်တို့ဒီကွန်ပျူတာရဲ့ဒီမှာတော့ကျွန်တော်တို့ desk PC ပေါ့နော်ဒါ desk PC ကိုတွားလိုက်မယ်တွားပြီးသွားပြီဆိုရင်ကျွန်တော်တို့ဒီအောက်နားတော့တဲ့နေရာမှာ right click ထောက်လိုက်မယ်ထောက်ပြီးတော့ကျွန်တော်တို့ဒီမှာ show more option တွေကိုတွားမယ်တွားပြီးရင်ကျွန်တော်တို့ဒီမှာ edit network location ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်မယ်နေပြီးတော့ဒါကတော့ကျွန်တော်တို့ next ကိုဆက်သွားလိုက်မယ်ပြီးရင် next ကိုထပ်နှိပ်ပါမယ်ဒီနေရာလေးမှာတော့ကျွန်တော်တို့ဒီ internet or network address လေးဖြည့်ပေးရမယ်ဒီ address ကိုကျွန်တော်တို့ဘယ်မှာလာဖြည့်ရမလဲကျွန်တော်တို့ဒီဖုန်းထဲမှာဒီမှာကျွန်တော်တို့ server URL ဆိုတာလေးရှိတယ်အဲ့မှာကျွန်တော်တို့ FTP/ ကျွန်တော်တို့192ဆိုတဲ့အဲ့ဒီ address လေးကိုကျွန်တော်တို့ကအပြည့်စုံရိုက်ထည့်ပေးရမှာဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာရိုက်လိုက်ပါမယ်ခုလိုလေးရိုက်လိုက်ပါဟောဒီမှာ 192.168.200.16ပြီးရင်ကျွန်တော်တို့အဆက်လေးနဲ့ဆက်ပါလာတွေကိုဇာလိုက်မယ်ပြီးရင် server 2.1 ဒါတော့ကျွန်တော်တို့ကိုးဆက်မှာပေါ်တဲ့ဒီ server URL အတိုင်းကိုမှန်မှန်ကန်ကန်လေးရိုက်ထည့်ပေးရမှာဖြစ်တယ်ပြီးသွားပြီဒီလိုလေးရိုက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့မှာ next ကိုနှိပ်လိုက်မယ်ပြီးရင်ဒီနေရာလေးမှာလည်းကျွန်တော်တို့ဘာမှနှုတ်ဆက်မလို့ next ကိုထည့်လိုက်ပါမယ်အဲ့တော့ဒီနေရာလေးမှာတော့ကျွန်တော်တို့ဒီမှာနာမည်ပေးလို့ရတယ်ကိုကြိုက်ရနာမည်ပေးလို့ရပါတယ်ကျွန်တော်တို့ဒီမှာတော့ကျွန်တော်တို့က data share လို့ပြလိုက်ပါမယ်ပြီးရင်ကျွန်တော် next နှိပ်လိုက်မယ်ပြီးရင်တော့ကျွန်တော် finish နဲ့ပြီးတော့ထည့်လိုက်လို့ရပါပြီ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ desk PC ရဲ့အောက်မှာကျွန်တော် network location 1 data share ဆိုပြီးတော့ပေါ်နေပါပြီဒီကောင်လေးကိုကျွန်တော်တို့က double click လုပ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ဖုန်းထဲမှာရှိတဲ့ဒီ folder တွေကိုခုတိုင်းတွေ့ရမယ်ပေါ့နော်ဒါဆိုတော့ဒါကျွန်တော်တို့ဖုန်းနဲ့ကွန်ပျူတာနဲ့ကိုကြိုးတွေမလိုဘဲနဲ့ကျွန်တော်တို့အပြန်အလှန် data တွေကိုဒါပေးပို့လို့ရသွားစေမှာဖြစ်တယ်ပေါ့နော်ဒီမှာတခုတည်းထားမှာတော့ကျွန်တော်တို့ဒီဖုန်းရောကွန်ပျူတာရောကကျွန်တော်တို့ Wi-Fi ကိုယ်မှာရှိတဲ့ Wi-Fi မှာချိတ်ဆက်ထားဖို့လိုရပေါ့နော်ဒီဖုန်းထဲမှာတော့ကျွန်တော်တို့ဒီ application လေးကိုဖွင့်ထားပြီး start လုပ်ထားပြီးဆိုတော့ပြီးတော့ကျွန်တော်တို့က home လေးနဲ့နှိပ်ထွက်ထားလိုက်လို့ရတယ်ဒါဆိုရင်ကျွန်တော်တို့ဒီဖုန်းနဲ့ကွန်ပျူတာနဲ့ကိုအချိန်လေးဒါကျွန်တော်တို့အပြန်လိုက် data တွေပို့လို့ရသွားမှာဖြစ်တယ်โอเคအဲ့တော့ကျွန်တော်နမူနာအနေနဲ့ဒီမှာကျွန်တော်တို့ဗီဒီယို file လေးတစ်ခုကိုပို့ကြည့်လိုက်ပါမယ်โอเคအဲ့တော့ desktop ပေါ်မှာရှိတဲ့ကျွန်တော်ဒီပုံလေးကိုဒီဖုန်းနဲ့ကိုဆွဲထည့်လိုက်မယ်โอเคဒါဆိုရင်ဒီမှာရောက်သွားပြီအဲ့ဒါကျွန်တော်ဖုန်းရဲ့ gallery ကိုဆက်သွားကြည့်မယ်โอเคဖုန်းရဲ့ gallery ထဲမှာဒီမှာပုံလေးကျွန်တော်တို့ရှောင်းနေပြီပေါ့နော်အဲ့လိုပဲကျွန်တော်တို့ဒီကွန်ပျူတာ ဖုန်းထဲမှာရှိတဲ့ဒီ file တွေကိုကွန်ပျူတာဘက်ကိုကျွန်တော်တို့ကကူးချင်တယ်ဆိုရင်လည်းဒါကျွန်တော်တို့ဒီမှာအလွယ်ဘူးကူးလို့ရသွားမှာဖြစ်တယ်အဲ့တော့ဒီထဲမှာကျွန်တော်ကနမူနာအနေနဲ့ဒီထဲအားကျွန်တော်video လေး file တစ်ခုကိုဒီထဲအားကျွန်တော်ပုံလေးတစ်ခုကိုကူးလိုက်မယ်ပေါ့နော်အဲ့တော့ဒီထဲမှာ screenshot folder တွေကိုတွားလိုက်မယ်
တော်ပြီးတော့ okay ကျွန်တော်ဒီ screenshot ဆိုရဒီ file လေးနဲ့ရှိရ file လေးကိုကျွန်တော်ကဒီ desktop ပေါ်ကိုဆွဲတင်လိုက်မယ်။ okay ဒါဆိုရင်ဒီမှာရောက်သွားပြီဆိုတော့နော်အဲ့လိုပဲနောက်ထပ်ကျွန်တော်တို့ file လေးရှိရဆိုရင်လည်းကျွန်တော်ဒီမှာဆွဲထည့်လို့ရတယ်အဲ့လိုပဲကျွန်တော်ဒီမှာနောက်ထပ်တစ်ခုပေါ့နော်အဲ့ကျွန်တော်ဒီမှာ video file လေးရှိပဲဒီမှာဆွဲတင်ပေးလိုက်မယ်โอเคဒါဆိုရင်အဲဒီဗီဒီယိုလေးရတာကျွန်တော်တို့ဒီမှာ desktop ပေါ်မှာရောက်နေပြီပေါ့နော်အဲ့တော့ကျွန်တော်တို့ကအသုံးကျွန်တော်တို့ဖုန်းနဲ့ကွန်ပျူတာနဲ့ဒါကျွန်တော် file လေးပေးပို့ဖို့လိုအပ်ပြီဆိုရင်ဒီမှာကျွန်တော်တို့ test PC ရဲ့ကိုသွားမယ်ပြီးရင်ကျွန်တော်တို့ဒီမှာ data share လေးရှိနေတယ်ဒီကနေဖွင့်ပြီးတော့အပြန်လာပေးပို့လို့ရသွားစီမှာဖြစ်တယ်ပေါ့နော်